ဒီလွတ်တော်နေရသမ္မတရွေးချယ်တင်မြှောက်ရေးအစည်းအဝေးတွေကနေဒုသမ္မတလောင်း၄ဦးထွက်ပေါ်ခဲ့ပြီးမနက်ဖြန်ဒုသမ္မတတဦးစီကိုလွတ်တော်2ရက်မှာလျှို့ဝှက်မဲဆန္ဒမဲပေးပြီးတော့ရွေးချယ်တင်မြှောက်မှာဖြစ်ပါတယ်။လက်ချုပ်ရာထူးဆွတဲ့အချိန်မှာပဲဒီနေ့လွတ်တော်နေရသမ္မတရွေးချယ်တင်မြှောက်ရေးအစည်းအဝေးတွေကနေသူပါဝင်ဒုသမ္မတလောင်း၄ဦးထွက်ပေါ်ခဲ့ပါတယ်။အဲ့ဒီ၄ဦးစလုံးကိုသမ္မတရေချင်းကိုက်ညီမှုရှိမရှိချက်ချင်းပဲစစ်စစ်ခဲ့ကြပါတယ်။မနက်ဖြန်မှာသူတို့ထဲကနေဒုသမ္မတတဦးစီကိုလွတ်တော်2ရက်မှာလျှို့ဝှက်ဆန္ဒမဲပေးပြီးရွေးချယ်တင်မြှောက်ကြမှာပါ။တအစုအဖွဲ့ကတင်တဲ့ဒုသမ္မတကရောဘယ်သူဖြစ်ပါသလဲအပြည့်စုံကိုမအေးသူဆန်ကနေပြည်တော်ကနေသတင်းပေးပို့ထားပါတယ်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်တက်ချုပ်ရာထူးစွန့်တဲ့တစ်ချိန်တည်းမှာပဲသူ့ကိုပြည်သူ့လွှတ်တော်စုဖွဲ့ကနေဒုသမ္မတအဖြစ်တင်သွင်းလာပါတယ်ဒါဟာတက်ချုပ်ကသမ္မတအဖြစ်ရက်ဖက်ပြောင်းပြီးဆက်ဦးဆောင်မဲဆိုတဲ့သူစီစဉ်ထားတဲ့အတိုင်းဇက်တိုက်ဖြစ်လာတဲ့အခင်းချင်းတပြေးပြေးပုံပေါ်လာတာလည်းဖြစ်ပါတယ်အားလုံးသိထားကြသလိုပဲတက်ချုပ်ကသမ္မတလောင်းစည်းရဲထဲမှာပါဝင်လာပါတယ်ထူးခြားတာတစ်ခုကတော့အမျိုးသားလွှတ်တော်စုဖွဲ့ကနေပြီးတော့ပထမဆုံးချိန်အမျိုးသမီးဒုတိယသမ္မတလောင်းတဦးပေါ်ထွက်လာတာပါကရင်ပြည်နယ်ကြံ့ခိုင်ရေးပါတီရဲ့ဥက္ကဋ္ဌပြည်နယ်လွှတ်တော်ကိုယ်စားလှယ်ဒေါ်နတ်နီနီရေးကိုကြံ့ခိုင်ရေးပါတီကဒုတိယသမ္မတအဖြစ်အမည်စရင်းတင်သွင်းခဲ့တာပါသူသာရွေးချယ်တင်မြှောက်ခံရမယ်ဆိုရင်မြန်မာနိုင်ငံရေးသမိုင်းမှာပထမဆုံးချိန်ဒုတိယသမ္မတအမျိုးသမီးတဦးပေါ်ထွက်လာတာလည်းဖြစ်မှာပါဒေါန်ဆန်းစုကြည်ဟာပါဝင်ရှင်ပြိုင်ခဲ့သမျှရွေးကောက်ပွဲတိုင်းမှာအနိုင်ရခဲ့ပေမဲ့ပုံမှန်59စာလုံးကြောင်းသမ္မတဖြစ်ခွင့်နဲ့လွဲချော်ခဲ့ပါတယ်။ဒါကြောင့်လည်းနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဖြစ်နေသူဟာတိုင်းပြည်ကိုလက်တွေ့ဦးဆောင်မှုပေးခဲ့ပါတယ်။ဒီကနေ့သမ္မတရွေးချယ်ပွဲမှာတက်ချုပ်ကိုတက်ကမတင်မဲ့ကိုယ်စားလှယ်ဦးရေအများဆုံးရှိတဲ့ပြည်သူ့လွှတ်တော်ကတင်လာတာကိုကြည့်ရင်တက်မတော်နဲ့ကြန့်ခိုင်ရေးကြားထဲမှာဆွေးနွေးမှုတွေရှိပြီးတော့ကြန့်ခိုင်ရေးဘက်ကလိုက်ရောခဲ့ရတယ်ဆိုတာသိတာပါတယ်။အမျိုးသားလွှတ်တော်ကတင်သွင်းခဲ့တဲ့ဒုသမ္မတလောင်းနေတဲ့ဒေါ်နန်းနီနီအေးဟာ2010 2015 2020နဲ့2025ရွေးကောက်ပွဲ၄ချိန်စတိုင်အနိုင်ရထားသူပါအမျိုးသားကြီးစိုးတဲ့မြန်မာနိုင်ငံရေးမှာအမျိုးသမီးဒုတိယသမ္မတတဦးပေါ်ပေါက်လာမယ်ဆိုရင်သူကဘယ်လောက်လုံနိုင်မှာပါလဲဖြစ်လာမယ်ဒုသမ္မတလောင်းကသူကတော့လွှတ်တော်အမဟောင်းလည်းဖြစ်တယ်ပေါ့နော်ကျွန်မထင်တယ်နှစ်ကြိမ်တော့သူလွှတ်တော်မှာဒီအမျိုးသားလွှတ်တော်အဆင့်မှာသူကပါဝင်ခဲ့ဘူးလေဆိုတော့ဒီလွတ်တော်ပိုင်းဆိုင်ရာကတော့သူ့အတွက်ကတော့ဟိုပါပေါ့နော်ဟိုအဆင်ပြေမှုရှိမယ်ဒါပေမဲ့ဒုသမ္မတအနေနဲ့ကတော့သူကတော့ဒီအုပ်ချုပ်ရေးပိုင်းဘက်ကိုသွားမှဖြစ်တဲ့အတွက်ကြောင့်ပေါ့နော်တခါတချို့သော negotiation တွေဘာတွေမှာသူကပို့ပြီးတော့ပါဝင်ခွင့်ရမယ်ဆိုရင်တော့ကျမတို့အတွက်တော့ကျမတို့နိုင်ငံအတွက်တော့ကောင်းမယ်လို့တော့ကျမထင်ပါတယ်သူကတော့ကျမတို့ရဲ့ဒီနိုင်ငံရေးဖြစ်စဉ်မှာဆိုလို့ရှိရင်အများတန်းပါခဲ့တဲ့သူတယောက်ဖြစ်တဲ့အတွက်ကြောင့်ပေါ့နော်ဒီမြန်မာနိုင်ငံရေးမှာဆိုလို့ရှိရင်သူ့အတွက်ကတော့စိတ်မနေဘူးပေါ့နော်နောက်ဒီကြံ့ခိုင်ရေးပါတီမှာလည်းတော်တော်လေးကိုအဓိကကြားတဲ့နေရာမှာပါဝင်ခဲ့တယ်ဆိုတော့ပေါ့နော်ဒီကျမထင်တယ်ကြံ့ခိုင်ရေးပါတီရဲ့ဒီလုံမဲ့ဒီ agenda တွေနဲ့ပတ်သက်ပြီးတော့ငင်းငင်းရေးတော်၎င်းဟိုစစ်ညှိနှိုင်းရေးတော်၎င်းသူ့ရဲ့အခန်းကဏ္ဍကတော်တော်လေးကြီးမယ်လို့တော့ကျွန်မထင်ပါတယ်ဟုတ်ကဲ့ကြံ့ခိုင်ရေးပါတီမှာဘိုးအလုံးမှုဆောင်ကော်မတီဝင်60ကျော်ရှိသလိုအတွေ့အကြုံရှိတဲ့ဝန်ကြီးဟောင်းတွေလည်းရှိထားခြင်းဒေါ်နတ်နီနီရေးကိုဒုသမ္မတအဖြစ်တင်သွင်းမှုကိုကြည့်ရင်ပါတီဟာဒီခင်းချင်းမှာစီမံခန့်ခွဲခွင့်နေတာထင်ရှားတယ်လို့ပါတီနဲ့နှိစက်တဲ့သတင်းရင်းမြစ်ကပြောပါတယ်သူနဲ့အတူအပြိုင်တင်သွင်းခံရသူကဝိုင်းရကချင်နိုင်ငံရေးသမားကချင်ပြည်နယ်ပြည်သူ့ပါတီဥက္ကဋ္ဌဒေါက်တာမနန်တူးကြပါကချင်လွတ်လပ်ရေးအဖွဲ့ KIO ရဲ့ဒုတိယဥက္ကဋ္ဌဟောင်းလည်းဖြစ်ခဲ့တဲ့သူကိုအမျိုးသားလွှတ်တော်တွေကတိုင်းဒေသပါတီတွေရဲ့ကိုယ်စားလှယ်40ဦးခန့်ကဒုတိယသမ္မတအဖြစ်အမည်စရင်းတင်ခဲ့တာဖြစ်ပါတယ်သူသာဒုသမ္မတအဖြစ်ရွေးချယ်ခံရရင်ပြည်တွင်းငြိမ်းချမ်းရေးကိုအဓိကဦးတည်ဆောင်ရွက်မယ်လို့ဒေါက်တာမနန်တူးကြကပြောပါတယ်အစိုးရရဲ့စီမံကိန်းပေါ့နော် policy သူချမှတ်တဲ့စီမံကိန်းပေါ်မှာကျွန်တော်ရပ်တည်ပြီးတော့မှကျွန်တော်လိုအပ်တဲ့ဟာတွေကိုကျွန်တော်လုပ်ပဲတိုင်းသားတွေအတွက်ညွှန်ကြားချက်တွေရှိလာလို့ရှိရင်ဒါကျွန်တော်ဆောင်ရွက်မှာပဲကျွန်တော်ဘက်ကနေတင်ပြစရာရှိတာတင်ပြပါပဲဒါကတော့တိုင်းသားကဏ္ဍကိုအတိအထားပဲကျွန်တော်ဒီဘိုးအစိုးရမှာပါဝင်ဆောင်ရွက်သွားမှာဖြစ်တယ်ဘယ်လိုအစိုးရပုံစံဖွဲ့စည်းမှုမျိုးလိုချင်လဲရှင့်ကျွန်တော်တို့ကဒီပြည်ထောင်စုငြိမ်းချမ်းရေးကတော့ Federal မျိုးနဲ့တည်ဆောက်ရမယ် Federal Democracy စနစ်ပေါ့ဒါကိုကျင့်သုံးနိုင်လို့ရှိရင်တိုင်းသားတွေလည်းအားလုံးလက်ခံပါပဲဒီနေ့ Federal မျိုးကိုလက်မခံတဲ့ပုဂ္ဂိုလ်တွေမရှိသလောက်ပါပဲဒါကြောင့်မလို့အရေးကြီးတာကငြိမ်းချမ်းရေးရရှိဖို့ဆိုလို့ရှိရင်ပွင့်လင်းမြင်သာမှုရှိနဲ့ပြုပြင်ပြောင်းလဲစိတ်ဓာတ်ရှိနဲ့ Federal မျိုးကိုကျင့်သုံးနိုင်အောင်ဝိုင်းဝန်းဆွေးနွေးရမှာ Federal မျိုးစစ်မှန်တဲ့ Federal မျိုးပေါ့ Federal Democracy ပေါ့ဒါကိုကျင့်သုံးနိုင်ပြီဆိုလို့ရှိရင်ငြိမ်းချမ်းရေးကတော့ကောင်းရမှာပဲစိတ်ချရကြံ့ခိုင်ရေးပါတီကတင်တဲ့ဒုသမ္မတလောင်းနဲ့မဲရည်တွင်နဲ့ဆုံးဖြတ်တဲ့အခါမှာမရှင်းနိုင်ပေမဲ့တမိုင်းအချိုးအကွေ့တစ်ခုအနေနဲ့တိုင်းသားပါတီတွေရဲ့ကြိုးပမ်းမှုတစ်ခုဖြစ်ဒေါက်တာမနန်တူးကြကိုဒုတိယသမ္မတအမည်စရင်းတင်သွင်းတာလို့ရှမ်းပြည်တိုင်းသားများဒီမိုကရက်တစ်ပါတီကြားပြူပါတီကဆိုင်းဝင်းခိုင်ကပြောပါတယ်
ဒီကနေ့မှာတက်မတော်သားကိုယ်စားလှယ်အစုအဖွဲ့ကလည်းဒုသမရအဖြစ်လက်ရှိဝန်ကြီးချုပ်ဦးညိုစောကိုရွေးကောက်တင်မြှောက်ခဲ့တယ်လို့သတင်းထွက်ပေါ်ခဲ့ပြီးအသေးစိတ်မသိရသေးပါဘူးလက်ရှိမှာအာဏာသိမ်းစစ်ကောင်ဆောင်ကိုဒုသမရလောင်းအဖြစ်ကြက်ခိုင်ရေးကတင်သွင်းလာတာကြောင့်စစ်တပ်ကြောတော်နောက်ခံပြုကြက်ခိုင်ရေးပါတီအားကောင်းတဲ့ပြည်ထောင်စုလွှတ်တော်မှာမဲခွဲရင်လဲသူပဲသမရဖြစ်ဖို့တေချာသလောက်ဖြစ်သွားပါပြီရှင်